ကဲအခုသူနာပြုတယောက်အနေနဲ့နေ့စဉ်သွားမယ်နော်ဒီပစ္စည်းတွေကိုအင်္ဂလိပ်လိုဘယ်လိုမှန်အောင်ခေါ်မလဲဆိုတာပြောကြည့်အောင် stethoscope တချို့က stethoscope လည်းခေါ်တယ်နော် stethoscope sphygmomanometer နောက်တစ်ခေါက်ပြန်ပြောပေးမယ် sphygmomanometer နောက်တစ်ခုက syringe မြန်လေးထွက်လိုက်မယ်ဆိုရင် syringe ဂျာတန်လေးထွက်ပြီးနော် syringe အဲ့ဒါ syringe နဲ့မဟုတ်ပါဘူးနော် syringe နောက်တစ်ခု thermometer ဟုတ်ပြီကဲဒါလေးကိုရောဘယ်လိုခေါ်လဲဆိုတာ comment မှာဖြေပေးသွားအောင်နော် nursing spoken english သူနာပြုအင်္ဂလိပ်စကားပြောကိုသင်ယူခြင်းနဲ့ဆိုလို့ရှိရင်နော် campus မှာလည်းလာသင်ယူလို့နော် online ကနေလည်းသင်ယူလို့ရပါတယ်နော်ဆက်သွယ်ရမယ့်ဖုန်းနံပါတ်လေးကတော့0942014839ကိုဆက်သွယ်ပြီးတော့မေးမြန်းစုံစမ်းနိုင်ပါတယ်